ဒီနေဖြောအီတိုရီနေမှာထွက်ရှိလာတဲ့သတင်းစာジャーနယ်တွေကစိတ်ဝင်စားဖို प प ့တဲ့တင်းတွေကိုထုံထုတ်ဖတ်ကြပေးမယ်သတင်းစာတွေကဖတ်စရာများစီစီဒုတိယပိုင်းမှာဒီအစီအစဉ်မှာကျမအီမမမွန်နေတူကျွန်တော်အောင်သူရောတင်ဆက်ပေးသွားမှာပါဟုတ်ကဲ့ကိုအောင်သူရဲ့ဒုတိယပိုင်းမှာဗာတဲ့သတင်းလေးဖတ်ပြမယ်ရှင် ကျွန်တော်ကစံတော်ချိန်သတင်းစာမှာပါတဲ့လေပွင့်ဆိုင်မှာဒေါက်တာသိန်းမြင့်ပါတီကိုသာမှပြူကြောင်းထုတ်ပြန်ဒီမိုကရေစီပညာရေးလှုပ်ရှားမှု एनडी သဘောမတူပါလို့ဟူတုံပြန်ဆိုတဲ့သတင်းလေးပါခင်ဗျအမျိုးသားပညာရေးဥရီပြင်ဆင်ရေးဆန္ဒပြမှုနဲ့ပတ်သက်ပြီးလေပွင့်ဆိုင်တွေ့ဆုံရ၌တက်ရောက်လျက်ရှိသည့်မြန်မာနိုင်ငံပညာရေးစနစ်ပြည်ပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် एनई အာကိုယ်စားလေဒေါက်တာသိန်းမြင့်ပါအဖွဲ့ချုပ်ကိုယ်စားလေမှဟောကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟုအလုံးမှုဆောင်အဖွဲ့ကဖေဝါရီ3ရက်နေ့တွင်ကြေညာချက်ထုတ်ပြန်ခဲ့သည့် မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်အဖွဲ့ဝင်များအနေဖြင့်အဖွဲ့ချုပ်၏စီမင်းစည်းကမ်းများအရဗဟိုလုံးမှုဆောင်အဖွဲ့၏ကျိုးတွင်သဘောတူညီချက်မရဘဲအခြားအဖွဲ့စည်းများတွင်တက်ရောက်ဆောင်ရွက်ခွင့်မရှိသောသူဖြစ်၍အဖွဲ့ချုပ်၏စီမင်းစည်းကမ်းများကိုဖောက်ဖျက်ခြင်းအတွေ့အဖွဲ့ချုပ်ကစီမင်းစည်းကမ်းများနှင့်အညီအေးအေးဆေးဆေးဆောင်ရွက်တော်မူဖြစ်ကြောင်းကြေညာချက်ထုတ်ပြန်ခဲ့သည်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်တာဝန်ခံဖြစ်သူ အကြံဘ हु အလုံးမှုဆောင်ဒေါက်တာတင်းလွင်နဲ့ပတ်သက်၍ပါတီမှကြေညာချက်ထုတ်ခဲ့ခြင်းအပေါ်မြန်မာနိုင်ငံပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNEA က NLD ဘ हु အလုံးမှုဆောင်အဖွဲ့သို့8ဖွင့်ပေးစာဖေဖော်ဝါရီ၂ရက်တွင်ပေးပို့ခဲ့သည်။အဆိုပါ8ဖွင့်ပေးစာတွင် NLD သည်ចောင်းသားများ၏ဒီမိုကရေစီပညာရေးလှုံ့ဆော်မှုကိုသဘောမတူပါတော့ဟု မေကွန်းထုတ်ထားပြီးចောင်းသားများ၏ဒီမိုကရေစီပညာရေး흘ោရှမှုအကြီးအသေးကြီးလှတော့အ chain တွင်မှယခုကဲ့သို့ပြင် जा တ်ထုတ်ပြန်ရခြင်းအပေါ်အလွန်တရားမှနားမလည်နိုင်ဖြစ်ရကြောင်းបါရှိသည်ထို့အပြင်အစိုးរဘထုတ်ပြန်ချက်နှင့်ပတ်သက်၍ဖြည့်ရှင်းပေးရန်အဖွဲ့ချုပ်ကတောင်းဆိုထားသည့်၄ពွင့်ဆိုင်တွေးសុំបួយတွင်ប ਾਵ ិនស៊ ून ីកេသည့်ဒီမိုကရေစီပညာရေး흘ោရှမှုឧស្ស앙ကော်မတီကလည်း NDE ထုတ်ပြန်ချက်အပေါ်ပြန်လည်ទោបပြန်ခဲ့ပြီးဒေါက်တာသိန်းလွင်ကိုအဖွဲ့ချုပ်ကគូសលិលឥនីဖြစ်ဖိတ်ကြားခဲ့ခြင်းမှာពខុបပဲ လေစားအတော်တိုင်းချစ်ပြည်ချစ်ပညာရှင်အနေဖြင့်ဖိတ်ကြားကြခြင်းဖြစ်ကြောင်းဖေဗူအေ2ရက်တွင်ပြည်ချကြက်ထုတ်ပြန်ခဲ့သည်။ចောင်းသားထုအတွင်အရေးကြီးသည့်အချိန်၌ចောင်းသားထု၏ဒီမိုကရေစီပညာရေးတပိတ်အားကံွက်သည့်သဘော၊လေးပွင့်ဆိုင်ညှိနှိုင်းရေးအားနှောင့်နှေးစေသည့်သဘော၊တော်ဝိုင်းတက်ရောက်စေသည့်အတွေ့ယခုကတုပြည်ချကြက်ထုတ်ပြန်မှုအားချိန်သားကိုက်မထုတ်ပြန်သင်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဟူလုံးမှုဆောင်အဖွဲ့သို့အတိပေးပါကြောင်းဒီမိုကရေစီပညာရေးလှုံ့ဆော်မှုဦးဆောင်ကော်မတီကတုံ့ပြန်ပါသည်။ ဒေ會會ါက်တာသိန်းလွင်ကိုအခွဲချုပ်ဥက္ကဋ္ဌဒေါက်အစန်းစုကြည်ကိုယ်တိုင်အစိုးရဆင်းနေပွဲသို့မတက်ရောက်ရန်ဆင်းနေပွဲမတက်မိကြတဲ့ကတားမြစ်ကြောင်းတတင်းများထပ်ပေါ်ခဲ့သည့်လေးပွင့်ဆိုင်တွဲဆောင်ဆင်းနေပွဲကိုပြည်ထောင်စုအစိုးရအဖွဲ့လှုပ်တော်အဖွဲ့များဒီမိုကရေစီပညာရေးလှုပ်ရှားမှုဥဆောင်ကော်မတီနှင့်တညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်အင်င်အီယာတို့မှကိုယ်စားလှယ်များသည့်ဖေဝါရီ၁ရက်နေ့ရန်ကုန်မြို့စည်ရတုခန်းမတွင်နာရီ၉:၁၅မိနစ်မှညနေ၆:၃၀အထိအမျိုးသားပညာရေးဥပဒေနှင့်ပတ်သက်၍ဆွေးနွေးခဲ့ပြီး ສິ້ນໃນມືມືປິດປັດຈັນ ફે ວວາຣີ3ရက်ယနေ့ໄໜແມບີດໍຊີປညာရေးກຸນຍୀຖານະຍົກໄໜສະເລັດສຸນີ້ບິພິດດີຖ້າວ່າເຮົາເຈົ້າຕາດີດີໃນເລວໄວໄນຕື່ມສົ່ງກະແດ່ແຖມມາດໍຕໍແຕງຫຼင်ໄດ້ຍົກແຂ່ເດົາ END ໄດ້ບໍລາມາປາແມ່ນະໄດ້ຍົກແຂ່ແລ້ວສຸດເຖົ່າປ່ຽນຈ້າມາຖ້າແມ່ໂຕລໍວ່າຫຍັດຫນີໄປມາເຖົ່າປ່ຽນແນ່ຕາຊໍທັບໄປຫຼໍເຖົ່າປ່ຽນແນ່ຄາມາດໍຕໍແຕງຫຼင်ຫໍ မှာပဲဒီကိုမို့တို့ရာ channel อ่ะပေါ့เนาะတတိယပြုတ်ဖတ်ပြခြင်းပါတယ် wireless list လူချိုးထွက်ပေါ်လာတာနိုင်ငံရေးလှဲခွက်လာတဲ့အများပြည်သူမြင်ကိုင်းတဲ့ကို wireless list နဲ့ထွက်ပေါ်ခဲ့တဲ့အမျိုးသားနှုံးနဲ့ပတ်သက်ပြီးအဲ့ဒီလောရည်တိဟာနိုင်ငံရေးလှဲခွက်တစ်ခုဖြစ်နိုင်တယ်အဲ့လိုဥပဒေပညာရှင်ချိုးကထောက်ပြထားရယ်ပေါ့เนาะဒီမှာတရားလွတ်တော်ရှင်ဉာဥပတ်ဆန်အောင်ပြောထားဆိုရင်အခုလိုကိုလုံဤနေ့နေတိုင်းနဲ့ရဲကအယူလိုချက်ချင်းပြောတယ်တော်စုအင်ဟောခဲနဲ့ထုလို့နဲ့အဲ့လူကို ယူနေအရလိုချက်ချင်းပြောတယ်တဲ့စိတ်မနှံ့တဲ့သူဟုံဟုံဘယ်လိုချက်ချင်းသိနိုင်လဲတဲ့ဒါနိုင်ငံကြီးလဲခွက်တစ်ခုဖြစ်လာနိုင်လဲဆိုပြီးတော့သုံးသတ်ထားရေပေါ့เนาะဟုတ်ကဲ့ဒါပေါ့เนาะဒီဇန်နဝါရီ28ရက်နေ့မှာဆိုလို့ရှိရင်တင်ငန်းစိုးမျိုးနဲ့စံပြဈေးဤနီးမှာတကူလုံးဝီလက်ဆလေးနဲ့အမျိုးသားတို့ဟာကာလမ်းမဘောမှာစပိန်နဲ့တွေ့ရပြည့်ရက်ကိုတာဝန်မျိုးနဲ့ယူစနာဘလာဇာဈေးရှိနဲ့အဲ့လိုဖြစ်ခဲ့ရေပေါ့เนาะနောက်တစ်ခုကတာဝန်မျိုးနဲ့ယူစနာဘလာဇာဈေးရှိမှာဓာတ်တိုင်းပေါ်မှာထိုင်းလိုက်အိတ်လိုက်လုပ်နေတဲ့ အပေါ်အညီဝယ်စင်ပြီးအောက်ပိုင်းဗလာကျင်းတဲ့အမျိုးသားတူရွယ်လौရတွေကပြည်သူတွေဈာမှာစိတ်ဝင်စားမှုများပြခဲ့ပေါ့နော်အဲ့လိုလौရတွေအရအခုအချိန်မှာစောင်းသားတပိတ်ကိုလူစိတ်ဝင်စားမှုများနေတဲ့အခြေအနေလည်းဖြစ်နေတယ်ပြီးတော့2015မှာရကျွန်တော်တို့ကိုခဲနဲ့အထုဒုန်းနဲ့ရိုက်ပြီးတော့သူတို့ကိုအယူလိုပဲ share သတ်မှတ်လိုက်ရင်ဘယ်လိုလုပ်မလဲဆိုပြီးတော့နိုင်ငံရေးကိုစိတ်ပါဝင်စားရတယ်ဆိုတော့အထက်တန်းရှင်းနေသူကတုံ့သက်ထားရပေါ့နော် यूज़ နာ प्लाजा ဈေးရှိမှာရှိရဓာတ်တိုင်ပေါ်မှာထိုင်ကြတဲ့အမျိုးသား ਆ တဲ့မိပြည့်နေတဲ့အချိန်မှာတက်ရောက်ခဲ့တာဖြစ်ပြီးတော့ဓာတ်တိုင်ပေါ်မှာ나이ဝတ်တော်ခန့်ထိုင်လိုက်အိတ်လိုက်ပြုတ်လုခဲ့ပြီးမှဆင်းလာတာပေါ့ပေါ့နော်ဒီတာမွေမျိုးနဲ့ရေစခန်ကဖမ်းပြီးတော့ထင်းသိမ်းလိုက်တယ်ပေါ့နော်ဒီတာမွေမျိုးနဲ့ရေစခန်ကတာဝန်ရှိရတဲ့ကပြောဟားဆလို့ရှိရင်စိတ်ဝေဒနာရှိလို့ပြန်လှုပ်ပေးလိုက်တာပါလေယူရလို့အထောက်ထားမပြနိုင်ပေမဲ့လည်းကျွန်တော်တို့စစ်စေးကြရစိတ်မနှံမှုလို့ယူဆလို့ပါလေအခြားတစ်ယောက်ကိုအနေရပြုတ်ခဲ့ရင်တော့အေးအေးယူမှာပါဆိုပြီးတော့ပြောတယ်ပေါ့နော် အဲ့တော့အဲ့ဓမ္မကိုရချို့မှာအဲ့မျိုးသားနဲ့ကဇက်တိုက်ဆိုတလို့အဲ့လိုဝိုင်လက်စလေးနဲ့အရင်စိတ်ဝင်စားခဲ့ကြတယ်ပြီလို့ပြောပါတော့เนาะအတော့တုံးတတလည်းမှန်ပါတယ်စိတ်မနှက်နဲ့လူဆိုတာချက်ချင်းသိရတယ်မဟုတ်တာနော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျကျွန်တော်ကဒီ7 day မှာပါတဲ့ဒီရရွာလေးရဲ့အမြီလေးမှာကျွန်တော်တို့ဒီပြီးခံမျိုးတစ်စိတ်ကတားဟာတရားမဝင်ဘူးဆိုတဲ့တရင်လေးတစ်ပုတ်ပါအရင်စိတ်ဝင်စားမှုကောင်းပါတယ်မျိုးရွာအချို့တွင်ပြီးခိုင်ဖြူမျိုးခြေရွာဟု၍မျိုးရွာအမြီပြောင်းလဲ ဆိုင်ဘုတ်တင်ထားခြင်းသည်တရားတယောဝင်မဟုတ်သဖြင့်တိသေးဥ၏အတိုင်းဆောင်ရွက်တော်မူဖြစ်ပြည်ရဲရွေးဝင်ကြီးဌာနဒုတိယဝင်ကြီးပုံမှုချုပ်ကြော်ဆန်မြင့်ကပြောကြသည်ပြည်ရဲရွေးဝင်ကြီးဌာနသည်မြန်မာနိုင်ငံအသွင်းရှိမြို့ရွာအမိများကိုတယောဝင်ထုတ်ပြန်ထားသည့်အတိုင်းသာအတီးပြုတ်မည်ဖြစ်၍ပြည်နယ်နှင့်တိုင်းထေသကြီးအသီးသီးတို့တွင်လည်းတယောဝင်အတီး တီးပြူချက်အတိုင်းသာလိုင်းနာယံညွှန်ကြားချက်များပေးပို့သွားမည်ဟုဖေဗူအီ၂ရက်ကကြင်းပါသောပြည်တွင်းလွတ်တော်အစည်းအဝေး၌ဗိုလ်မှုချုပ်ကြောဆန်းမြင့်ကပြောကြားခဲ့ပြီးလိုင်းနာဆောင်ရွက်ခြင်းမရှိပါကတီးစဲဥပဒေအတိုင်းဆက်လက်ဆောင်ရွက်သွားမည်ဟုပြောကြားသည်။ပြည်တွင်းလွတ်တော်ကုစားလေဒေါခန်စံလိုင်ကမျိုးရော်များ၏အမိများကိုပါတီအမိများနောက်ရှင်းနောက်ဖြည့်ဆွက်၍စိုင်းပုတ်ပြောင်းလဲတက်ဆင်ခြင်းသည်ဥပဒေနှင့်ညီညွတ်ခြင်းရှိမရှိကိုမေးမြန်းခဲ့ရာပြည်ထရေးဒုတိယဝန်ကြီး ကအထက်ပါအတိုင်းပြန်လဲပြေကျခဲ့ခြင်းဖြစ်သည့်မြို့ရွာများ၏အမိများကိုပြောင်းလဲမည်ဆိုပါကအစိုးရကလွှတ်တော်သို့တင်ပြ၍လွှတ်တော်ကအတူပြုမှသာပြည်ရေးဝန်ကြီးဌာနကအမင်းကြော်ညာစာထုတ်ပြန်ပြောင်းလဲနိုင်ခြင်းဖြစ်သည့်အတွေ့ထို့သို့ပြောင်းလဲခြင်းအပေါ်တက်ဆိုင်ရာကဘာကြောင့်အခုလိုအေးမယူသေးတာလဲဒီလိုဆိုရင်တခြားပါတီတွေကောအခုလိုစိုင်းပုတ်တွေတက်မယ်ဆိုရင်ခွင့်ပြုမှလားဆိုတာကိုကျမတို့သိကြပါလေဟုပသိမ်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါခန်ဆိုင်လိုင်ကမိန့်မြန်းခဲ့သည် အစိုးရဒီမိတိပါတီဘက်မှမလိုက်ပဲကြားနေရပြီဖြစ်တဲ့ကဲတို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေဖြင့်အစိုးဘာကိစ္စများကိုတည်တော်လဲမိတိအတွက်ကြောင့်အရင်မယူပဲမတိချင်းအောင်စောင့်နေခြင်းလားဟုမေးရမလို့ဖြစ်နေတယ်ဟုဒေါခင်စန်းလိုင်ကပြောသည် တကိုင်းတိုင်းဒေသကြီးအတွင်းရှိကျွရများတွင်ပြည်ခိုင်မျိုးစံပြကျွရစလင်းကြီးမျိုးနှင့်စလင်းကြီးပြည်ခိုင်မျိုးစသည့်ဖြစ်၎င်းအခြားပြည်နယ်နှင့်တိုင်းများတွင်လည်းပြည်ခိုင်မျိုးရင်းမာပင်မျိုးစသည့်ဖြစ်မျိုးရအဝင်များတွင်စိုက်ပုံလဲထားခြင်းကိုသိမြင်ရသည့်ဟုဒေါခင်စိုင်းလိုင်ကဓာတ်ပုံအထောက်အထားများဖြင့်တင်ပြခဲ့သည်။အဆိုပါကိစ္စများသည့်ရခိုင်ကပြည်တော်သူတိုင်းခံရင်ဖြင့်ဖွံ့မျိုးရေးအတင်းကဒေသဖွံ့မျိုးရေးလုပ်ငန်းများဆောင်ရွက်ခဲ့သောကြောင့်မှတ်တမ်းအနေဖြင့်ထားရှိကြခြင်းသာဖြစ်သည်ဟုတည်ရာကြောင့် บงมู้จกจอร์ซันเม้งก็สูดิถ้าကျွန်တော်တို့ကြေးရွာတွေမှာပြီໄຂမျိုးအမိတွေနဲ့လုပ်ခဲ့တဲ့ဥစ္စာကိုဒေါခင်စမ်းလိုက်ရလွှတ်တော့မှာမေကွန်ထုတ်ထားတဲ့တပင်းတွေတဖို့ပါခင်ဗျဟုတ်ကဲ့တကယ်မရပြီးတော့ငါကဒီ the boys သတင်းစာရေးอ่ะဗောနမမလေးသတင်းတွေတစ်ပုတ် မန္တလေးစည်ယုံကြီးမှာအချုတ်သားတိုးထွက်ပြေးမှုအချုတ်ကင်းတာဝန်ကြရဲရာရှိတွေကိုအေးအေးယူမယ်တဲ့မန္တလေးပြည်သူစည်ယုံကြီးမှာအချုပ်ခန်းအိမ်သားမျက်နှာချက်ကိုဖောက်ပြီးတော့အချုတ်သားဖောက်ပြေးသွားမှု ਨੇ ပတ်သက်ပြီးတော့တဲ့အချုတ်ကင်းတာဝန်ကြရဲရာရှိကိုအေးအေးယူမယ်လို့မြို့မနေငယ်ရဲတပ်ဖွဲ့ကထုတ်ပြန်ထားတယ်ပေါ့နော် အချုပ်သားထွက်ပြေးသွားတဲ့အတွက်အေးအေးယူဖို့ရဲတပ်ဖွဲ့ကိုတင်ပြထားရတယ်။အချုပ်ခန်းအဆောင်တာဝန်ကျပါမယ်တဲ့။တက်ဆိုင်ရမျိုးနဲ့တာဝန်ရှိသူတွေကိုလည်းအေးအေးယူမယ်ဆိုပြီးတော့ပြောထားရပါတော့။မန္တလေးစည်ယုံကြီးမှတဲ့ပြင်ပလူနာဖြစ်လာရောက်ဆေးကုသမှုခံယူနေတဲ့အမျိုးသားတူပါတဲ့။ဒီဇန်နဝါရီ29ရက်နေ့မနက်9:00နာရီခံမှာပါတော့။အချုပ်ခန်းရဲ့အိမ်သားမျက်နှာချက်ကိုဖောက်ပြီးတော့ထွက်ပြေးသွားခဲ့တာတဲ့။ဒီမှာဖောက်ပြေးသွားခဲ့ပြီး14:00နာရီအကြံမှာပဲပြည်ကြီးတကွမျိုးနယ်မှာပဲအဲအချုပ်သားကိုပြန်ပြော့ဖမ်းဆီးရမိခဲ့ပါတော့။ မန္တလေးတိုင်းဒေသကြီးအတွင်းရှိပြည်လုံးလင်ခရိုင်နဲ့ကြောက်စက်ခရိုင်တို့တွင်အထောက်ခန်းများပြောင်းလဲပြုပြင်ရန်အတွက်မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်သို့တင်ပြတောင်းခံထားခြင်းများခုရှိလာပြီဖြစ်တယ်လို့မန္တလေးတိုင်းဒေသအရဲတပ်ဖွဲ့ကလည်းပြောထားရပါတော့ဟုတ်ကဲ့ပါဒီသတင်းနဲ့ပဲအတူဒီနေ့ဖေဖော်ဝါရီ3ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကစိတ်ဝင်စားပွဲသတင်းတွေကိုထုံနှုတ်ဖတ်ကြားပေးတဲ့အစီအစီကိုညဏ်လိုက်ပြရစေရှင်ဒီဗီဒီယိုကြည့်ရှုအားပေးနေတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ